ြစ်ပြိုင်ကုန်တဲ့တွေမော်ဒန်တက်တွေဝေးစားနေတာကိုတွေ့ရတော့တာပဲဒါလည်းတရားတရားနဲ့တူတယ်လည်းလည်းလည်းကျိုးစွပါတယ်ကွာတကယ်ချင်းJoe